ဖိလစ်ပိုင်ဆိုရရဲ့ထိတ်တန့်အရာရှိတွေဟာလူပေါင်းတရားကျော်ကိုတရားခံဖြစ်ဖမ်းဆီးထားတဲ့မွတ်စလင်တပုံတွေကိုလက်နက်ချဖို့ညှိနှိုင်းနေပါတယ်။တချိန်ထဲမှာပဲသမရအကွီနိုကငါရဲ့ကြောင်မပြီးပြတ်သေးတဲ့ပြဿနာကိုအဆုံးသတ်နိုင်ဖို့အင်အားသုံးဖို့လက်နေမှာမဟုတ်ဘူးလို့သတိပေးနေပါတယ်။သမရအကွီနိုဟာတောင်ပိုင်းရှမ်ဘူရန်ကာမြို့ကိုသွားပြီးအစိုးရတပ်ဖွဲ့တွေကိုတွေ့ဆုံခဲ့သလိုစစ်ဘေးဒုက္ခသည်ပေါင်း1000ခွဲတည်းကတချို့နယ်လဲတွေ့ဆုံခဲ့ပါတယ်Nagkaroon ng sagupan sa dagat. Ano bang prime objective? Siguraduhin na walang unnecessary loss of blood. အဲ့ဒီမြို့မှာပဲပြီးခဲ့တဲ့တင်းလာနေ့ကမွတ်စလင်လက်နက်ကိုင်200လောက်ဟာမြို့တော်ခမ်းမကိုသိမ်းလွတ်လပ်တဲ့နိုင်ငံတစ်ခုဖြစ်ကြီးညာဖို့ကြိုးစားရင်အစိုးရတပ်တွေနဲ့တိုက်ပွဲတွေဖြစ်နေခဲ့တာပါတဘုံနေကတစားကန်တွေကိုလူသားတိုင်းအဖြစ်အသုံးချပြီးအစိုးရတပ်တွေကိုခုခံနေတယ်လို့လဲဆိုပါတယ်။ငားရဲ့ကြတိုက်ပွဲအတွင်းတဘုံ17ယောက်ပါဝင်စုစုပေါင်း18ယောက်တေဆုံးခဲ့ပါတယ်။လက်ရှိအချိန်မှာတော့အစိုးရတပ်တွေကတဘုံတွေကိုဝိုင်းထားပါတယ်ခင်ဗျာ။Pa na lang. Mira mi ba? Kasi mabaho na.